အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့ geospatial data ဆိုတာကဘာလဲ geo information ကိုဘယ်လိုမျိုးအဓိပ္ပာယ်ဖွင့်နိုင်မလဲဆိုတာနဲ့အတူပေါ့နော်နောက်ဆုံးမှာ GIS စနစ်ကိုအသုံးပြုလို့ရနိုင်တယ်ပေါ့နော် software တွေ tools တွေအကြောင်းကိုပြပေးသွားမှာဖြစ်တယ်ပေါ့နော်ဆိုတော့ပထမဆုံး geospatial data geospatial data ဆိုတာက location information ပေါ့နော်ဒီနေ့အဖြစ် longitude latitude တွေပါတယ် coordinates တွေကို geospatial data လို့ခေါ်ရပေါ့နော်များသောအားဖြင့် geospatial data တွေမှာပေါ့နော်ဒီလိုမျိုး location information အပြင်တခြားသော information တွေပါတွဲပြီးတော့ပါလေးရှိရပေါ့နော်ဥပမာဒီဟာကပေါ့နော်ရန်ကုန်မှာရှိတဲ့စားတောက်ဆိုင်တစ်ခုရဲ့ location ပေါ့နော်ဆိုတော့ဒီစားတောက်ဆိုင်ရဲ့ location နဲ့အတူတွဲပါလာနိုင်တဲ့တခြားသော information တွေอ่ะပေါ့နော်စားတောက်ဆိုင်ရဲ့ opening hour စားတောက်ဆိုင်ရဲ့ဖွင့်ချိန်ပိတ်ချိန်ပြီးလို့ရှိရင် type of cuisine ဘယ်လိုမျိုးစားစာတွေရမလဲပြီးလို့ရှိရင် average price range ပေါ့လူတယောက်ကဒီစားတောက်ဆိုင်ကိုသွားလို့ရှိရင်ပြတ်မြရနေပတ်စံဘလောက်ကုန်ကြနိုင်လဲပေါ့နော်စားတဲ့ information တွေကပါဒီစားတောက်ဆိုင်ရဲ့ location နဲ့အတူတွဲပါလာနိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီလိုမျိုး geospatial data ကိုဘယ်ကနေရနိုင်မလဲပေါ့နော် geospatial data က Excel sheet တွေtext file ပေါ့နော် CSV file တွေအနေနဲ့ပေါ့နော်ကိုယ့်စီကိုရောက်လာတာမျိုးဖြစ်နိုင်တယ်ပေါ့နော်ဒါမှမဟုတ်လို့ရှိရင်ကိုယ်တိုင်ကနေပြီးတော့ GPS device ကိုအသုံးပြုပြီးတော့ရယူတာမျိုးဒါမှမဟုတ်လို့ရှိရင် website တွေ Google Map တွေ navigation map တွေအသုံးပြုပြီးတော့ပေါ့နော်ရယူတာမျိုးလည်းလုပ်နိုင်တယ်ပေါ့နော်နောက်တစ်ခုကကြလို့ရှိရင်ဂျိုရုတွေကနေလည်းရနိုင်တယ်ပေါ့နော်ဒီကဘာကိုလည်းပတ်နေတဲ့ဂျိုရုတွေကနေပြီးတော့ကဘာမီနဲ့ပတ်သက်တဲ့မတူညီတဲ့ geospatial data တွေတပုံတွေကိုထောက်ပံ့ပေးရပေါ့နော်နောက်တစ်ခုကကြလို့ရှိရင် area photography သူကကြလို့ရှိရင် drone တွေ aircraft တွေကိုအသုံးပြုပြီးတော့ပေါ့နော်ဒီ geospatial နဲ့ပတ်သက်တဲ့ data တွေတပုံတွေကိုရယူတယ်ပေါ့နော်သူကနည်းနည်း satellite imagery နဲ့ဆင်တယ်ဒါပေမဲ့ area photography ရတဲ့ data နဲ့တပုံတွေကပို့ပြီးတော့ resolution ကောင်းပြီးတော့ပို့ပြီးတော့တိကျရပေါ့နော်ဘာလို့လဲဆိုလို့ရှိရင် drone တွေ aircraft တွေဆိုလို့ရှိရင်မြေပြင်နဲ့မလန့်မကမ်းမှာပြန်ပြီးတော့ information ကိုရယူတာဖြစ်တဲ့ကြောင့်မလို့အဝေးမှာရှိတဲ့ဂျိုရုတွေနဲ့ရှင်ပို့ပြီးတော့တိကျတဲ့သတင်းချက်လက်တွေကိုပြနိုင်တယ်ပေါ့နော်သူ area photography မှာကျတော့နှစ်မျိုးရှိရပေါ့နော်ဒီ drone တွေမှာကင်မရာတက်ပြီးတော့တပုံရိုက်တာမျိုးပေါ့နော်တပုံရိုက်တာလည်းရှိနိုင်တယ်လို့နောက်တစ်ခုကကျတော့ဒီ lidar စနစ်ကိုအသုံးပြုပြီးတော့ပေါ့နော် 3D map တွေကိုဖန်တီးတာမျိုးလည်းလုပ်နိုင်တယ်ပေါ့နော်နောက်တစ်ခုကကြလို့ရှိရင် GIS database and government agency ပေါ့နော်သူအစိုးရအဖွဲ့အစည်းတွေအစိုးရမဟုတ်တဲ့အဖွဲ့အစည်းတွေကနေလည်းပဲgeospatial data တွေကို collect လုပ်ပြီးတော့ပေါ့နော်သူတို့ရဲ့ GIS database တွေထဲမှာသိမ်းဆည်းထားရပေါ့နော်အခုပြထားတာကတော့ပေါ့နော် geospatial data ကိုထောက်ပံ့ပေးရပေါ့နော် ASML organization အချို့ပေါ့နော်ပထမဆုံးက OpenStreetMap ဒုတိယက Natural Art တတိယက Global Administrative Area ပြီးလို့ရှိရင် NASA နဲ့ European Space Agency ပြီးလို့ရှိရင် FAO ပေါ့နော်ဒီမှာဆိုလို့ရှိရင် United States Geological Survey နဲ့ Geoscience Australia ကကြလို့ရှိရင်လုံးဝအစိုးရ organization ပေါ့နော်သူကကြတော့သူ့နိုင်ငံအတွက်ပဲရည်ရွယ်တဲ့ geospatial data ကိုပဲထောက်ပံ့ပေးရပေါ့နော် General Organization တွေကကြတော့လူတိုင်းသုံးလို့ရတယ်လူတိုင်း access လုပ်လို့ရပြီးတော့ကိုလိုချင်တဲ့ geospatial data ကို download လုပ်လို့ရတယ်ပေါ့နော်ပြီးလို့ရှိရင် organization တစ်ခုချင်းစီမှာပေါ့နော်မတူညီတဲ့ရည်ရွယ်ချက်တွေလည်းရှိရဲတချို့ကကြလို့ရှိရင်ဒီပညာရေးအတွက်ရည်ရွယ်တယ်ပေါ့နော်တချို့ကကြလို့ရှိရင်စီးပွားရေးနဲ့နိုင်ငံရေးနဲ့ဆိုင်တဲ့research တွေလုပ်ဖို့အတွက်ရည်ရွယ်တဲ့ဒီ NASA နဲ့ European Space Agency ဆိုလို့ရှိရင်ရာသီဥတုနဲ့ပတ်သက်တဲ့ geospatial data တွေပြီးလို့ရှိရင် topography တို့ပြီးလို့ရှိရင်ဒီ agriculture တို့ forestry တို့နဲ့ပတ်သက်တဲ့ geospatial data တွေကိုထောက်ပံ့ပေးရပေါ့နော်နောက်ဆုံးတစ်ခုဖြစ်တဲ့ CAD ပေါ့နော် computer aided design ပေါ့နော်သူက digital drawing tools ပေါ့နော်ဘယ်လိုမျိုးလဲဆိုရင်သူကလူတွေကိုစာရွက်နဲ့ခဲတာမသုံးမနဲ့ပေါ့နော်ဒီကွန်ပျူတာသုံးပြီးတော့ design တွေကိုလွယ်လွယ်ကူကူဆွဲလို့ရအောင်အကူအညီပေးရပါတော့ဆိုတော့အများသောအားဖြင့် engineer တွေပြည်သူ့ကပညာရှင်တွေ designer တွေသုံးကြတယ်ပေါ့နော် CAD နဲ့ GIS နဲ့ကဘယ်လိုမျိုးဆက်သွယ်နေလဲဆိုတာကိုရှင်းရှင်းလင်းလင်းသိဖို့အတွက် example တစ်ခုပေါ့နော်ဥပမာတစ်ခုကိုကြည့်ကြမယ်ပေါ့နော်အဲ့ဥပမာထဲမှာပေါ့နော်ပြည်သူ့ကပညာရှင်တယောက်ကလမ်းကြောင်းမြို့တစ်မြို့အတွက်လမ်းကြောင်းဒီဇိုင်းဆွဲနေရပေါ့နော်ဒါပေမဲ့သူလမ်းကြောင်းဒီဇိုင်းမဆွဲခင်မှာအဲ့မြို့နဲ့သက်ဆိုင်နေပေါ့နော်မျက်နှာသွင်းပြင်းနေလက်ရှိနေတဲ့အစာအုပ်ဒီနေရာတွေလမ်းကြောင်း system တွေပြီးလို့ရှိရင်မြစ်တို့ချောင်းတို့စတဲ့
အရာတွေနဲ့ပတ်သက်ပြီးတော့သူအရင်ဆုံးနားလည်ထားဖို့လိုတယ်ပေါ့နော်ဆိုတော့သူကဒီ card design ဆွဲမဲ့ system တွေကိုသက်ဆိုင်ရာ geospatial data ကိုထည့်ပြီးတော့မှသူ design စပြီးတော့ဆွဲတယ်ပေါ့နော်ဆိုတော့နောက်ဆုံးရလာတဲ့ design ကဒီအပြင်လောကမှာရှိတဲ့ပတ်ဝန်းကျင်နဲ့ကိုက်ညီမှုရှိရပေါ့နော်ပြီးလို့ရှိရင်အဲ့ design ရဲ့ coordinates တွေကလည်းပဲအပြင်လောကမှာရှိတဲ့ GPS coordinate တွေနဲ့ကိုက်ညီမှုရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ data ကိုအပြန်အလှန်ဖလှယ်ပြီးတော့သုံးလို့ရတယ်ပေါ့နော်ဒါကတော့ geospatial data ကိုရနိုင်တဲ့ source တွေကိုပြောတော့တာပေါ့နော်အခုဒုတိယတစ်ပိုင်းဖြစ်တဲ့ geo information ကိုပေါ့နော်ဘယ်လိုမျိုး define လုပ်မလဲပေါ့နော် geo information ကကြတော့လူတွေကနေပြီးတော့ process လုပ်ထားတဲ့ interpret လုပ်ထားတဲ့ geospatial data ကို geo information လို့ခေါ်တာပေါ့နော်သူကမတိကျမီရာမှုတွေကိုရှော့ချပေးပြီးတော့ပေါ့နော်မှန်ကန်တိကျတဲ့ဆုံးဖြတ်ချက်တွေကိုချနိုင်ဖို့အတွက်ကူညီပေးရပေါ့နော်ဒီမှာအဓိကမှတ်ထားရမှာကပေါ့နော်လူတွေရဲ့အသိဉာဏ်နဲ့အတွေ့အကြုံကဒါပေါ့နော်ဒီ geospatial data ကိုပေါ့နော် meaningful ဖြစ်တဲ့ geo information အဖြစ်ပြောင်းလဲနိုင်တာပေါ့နော်လူတွေရဲ့အသိဉာဏ်နဲ့အတွေ့အကြုံသာမပါဘူးဆိုလို့ရှိရင်ဒီ geospatial data ကအသုံးမဝင်ဘူးပေါ့နော်နောက်ဆုံးအနေနဲ့ GIS tools and software တွေအကြောင်းကိုပြချင်တယ်ပေါ့နော်ဒါကတော့ popular ဖြစ်တဲ့ GIS software တွေပေါ့နော်သူ့မှာကအခါချင်းငွေပေးပြီးသုံးရတဲ့ software တွေရှိသလိုအခါချင်းငွေမပေးဘဲနဲ့ free သုံးလို့ရတဲ့ຢာတွေလည်းရှိရပေါ့နော်နောက်ဗီဒီယိုတွေမှာဆိုလို့ရှိရင်ဒီ QGIS ပေါ့နော်ဒီအစင်းရောင် QGIS software သုံးပြီးတော့ GIS data တွေကိုဘယ်လိုမျိုး analysis လုပ်မလဲဘယ်လိုမျိုးမြေပုံတွေဆွဲမလဲဆိုတာကိုပြပေးသွားမှာဖြစ်တယ်ပေါ့နော်သူက free version ဆိုပေမဲ့လည်း feature တွေကစုံပြီးတော့သုံးရတာလည်းလွယ်ကူတယ်ကောင်းမွန်တဲ့ result တွေလည်းရနိုင်တယ်ပေါ့နော်ဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲအားလုံးနားလည်ပြီးတော့စိတ်ဝင်စားစရာကောင်းမယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ပေးရတဲ့အတွက်ကြောင့်မလို့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်